ကြံကာလမှာရေကစားကြသူတွေရှိသလိုသာသနာရိပ်သာတွေဝင်ပြီးတရားအားထုတ်သူတွေလည်းရှိနေပါတယ်။တရားအားထုတ်ရမှာတရားစခန်းရိပ်သာတွေကိုလူငယ်ပိုင်းတွေလည်းဝင်ရောက်လာကြပြီးလူငယ်တွေဝင်ရောက်လာမှုဟာပြီးခဲ့တဲ့နှစ်တွေကထက်အများပြားလာတယ်လို့သိရပါတယ်။တရားစခန်းနဲ့ရိပ်သာတွေမှာတရားထိုင်နေတွေအပြင်ယဉ်ကျေးလီမာတင်နန်းတွေနဲ့အပိဓမ္မာတင်နန်းတွေပါတင် जा ပို့ချပေးနေတာကြောင့်လူငယ်ပိုင်းဝင်ရောက်မှုမြင့်တက်လာတာလို့လဲချမ်းမြေရိပ်သာကြောင့်ကလက်ထောက်စီရတော့အရှင်ဦးတော်ပိတာဘိဝန္ဒကမိန့်ကြားပါတယ်။နေ့စဉ်နေ့စဉ်ပါပဲ။တကြံတွေရောက်လာလို့ရှိရင်လူတွေတရားလာအထောက်ကြတယ်။အထူးသဖြင့်ဘုန်းကြီးတို့ចောင်းသူចောင်းသားတွေကចောင်းပြီးတဲ့အခါကျတော့လာပြီးတော့ယဉ်ကျေးမှုတင်နန်းဆိုပြီးတော့လာတင်တာရှိတယ်။အဲ့တော့သူတို့ကတော့လူငယ်တွေကြတော့ရင်းချမုတ်တင်နှံတင်ပြီးတော့ចောင်းပိတ်တဲ့အချိန်ကြတော့ဆယ်တန်းဖြည့်ပြီးတဲ့ပုံကိုယ်တွေဆိုလို့ရှိရင်ဆယ်တန်းចောင်းသူចောင်းသားတွေတရားလာအထုတ်ကြတယ်ထို့နည်းတူပဲဆရာဆရာမတွေကလည်းအားတဲ့ဆရာဆရာမတွေဆိုလို့ရှိရင်လာပြီးတော့တရားအထုတ်ကြတယ်အဲ့ဒီအချိန်မှာများသောအားဖြင့်တော့စာမွေးပဲလည်းဖြည့်ပြီးရောဆယ်တန်းသူတို့ကလည်းအမှားလည်းပေးတယ်ဆိုတော့ထို့သမင်းတော်လာကြတယ်ဒီနေ့ဆိုလို့ရှိရင်31ရက်နေ့တရနေ့ဆိုရင်ဝင်လာတာကသာဒီဆယ်တန်းចောင်းသူចောင်းသားတွေက100နီးပါးလောက်ရှိတယ်။တရားရိပ်သားတွေကိုတစ်နှစ်ပတ်လုံးဖွင့်လှစ်တာတွေလည်းရှိသလိုနှစ်ဟောင်းကုန်ဆုံးပြီးနှစ်သစ်ကူးပြောင်းတဲ့တကြံကာလမှာ5ရက်9ရက်9ရက်စသဖြင့်တရားစခန်းဖွင့်လှစ်တာတွေလည်းရှိပါတယ်။တရားစခန်းတွေကိုနာမည်ကြီးရိပ်သားတွေမှသာမကပဲဖုံးတော်ကြီးတင်ပညာရေးကြောင့်ဖုံးတော်ကြီးကြောင့်စတဲ့နေရာတွေမှာပါဖွင့်လှစ်လာကြပြီ။ဝင်ရောက်သူအရေးအတွက်ဟာလက်ခံနိုင်မှုအရေးအတွက်ထပ်ပုံမှန်များပြတာကြောင့်နေရာမလုံလောက်မှုတွေရှိနေတယ်လို့သိရပါတယ်။ဒကြံတွင်ဖြစ်တဲ့အတွက်ကြောင့်ငကောကတော့ဦးဇင်းတို့ဖွင့်လာတာဒကြံရနေပြီးတော့15ကျင်းပြီးပြီ။15ကျင်းအောက်စမှာ30 35လက်ပေါင်းကျင်းပေါ့။ဒါမှဒီဒကြံအတွင်းမှာတော့ဝင်လာလို့များသွားဖြစ်တော့တော်တော်များမလို့တော့ခက်မှန်းတာပေါ့။ခက်မှန်းတဲ့ဆိုတဲ့အောက်စမှာဒီဒီပြည်တကာကမိုင်များလေဒီဖွင့်တဲ့တရားစခန်းကြီးဟာသူ့အတွက်အကျိုးရှိလေဒီလိုပုံစံလာပါပဲသူတို့နာမည်စီးရင်ပေးတာတော့တတ်မှတ်လူဦးရေပြည့်မိသွားတာကြောင့်ဝင်ငွေမရတာလည်းရှိနေတယ်လို့ယခုနှစ်တကြံမှာတရားစခန်းဝင်ရောက်မဲ့ပြည်သူအချို့ကပြောပါတယ်